အားလုံးပဲမင်္ဂလာပါမြန်မာဘတ်စတာဒီကနေပြီးတော့မှတဖန်ပြန်လဲကြိုဆိုပါရစေကျမတို့အစမပြုခင်မှာအရင်ဆုံးဆုတောင်းကြပါစို့နင်နာတို့နဲ့ပြည့်စုံသားသမီးတို့ကိုချစ်တော်မူသောထာဝရဖဖေယာဂျေဂရရှင်အကျေးဇူးတော်ကိုထူပင်ချီးမွမ်းပါ၏ကျွန်တော်တို့ကိုနေ့ရက်အစဉ်တိုင်းကျမချင်းခွင့်ပေးဦးတာမကဂရရှင်ရဲ့ထမြောက်ရာဤဥပုဒ်တော်နေ့၌ဂရရှင်ကိုချီးမွမ်းရသောခွင့်ဂရရှင်တို့ကပတ်တော်များကိုလေးလာရတော့ခွင့်ကိုပေးတဲ့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရောကျွန်တော်တို့တပတ်တာလုံးဆောင်တော့ပြည့်တစ်ခုစီတိုင်းကိုလည်းဂရရှင်ခွင့်လို့ပေးတော်မူလျက်ယေရှုတော်ပြင်စီကြောပေးတော်မူပါဒီကနေ့ကျွန်တော်တို့လေးလာမယ့်ဂရရှင်တို့ကပတ်တော်ကောင်းကြီးပေးတော်မူလျက်ဂျာနာတော်သူရောက်စီတိုင်းပေါ်မှာတော်ကောင်းဂရရှင်တို့ကပတ်တော်ဝင်ကားမယ်ကျွန်တော်အပေါ်မှာတော်ကောင်းတော်၎င်းဂရရှင်ကောင်းကြီးများချပေးသွန်လောင်းတော်မူလျက်ကျွန်တော်တို့အသက်တာ၌ဂရရှင်ရဲ့ဘုန်းတော်ထင်ရှားတော်တာသမီများဖြစ်စေဖို့ရန်အတွက်လည်းဂရရှင်တပံပြန်လဲ၍ကောင်းကြီးများကိုချပေးတင်တော်မူပါအစစ်စစ်စားလဲဆုံးထိကျွန်တော်တို့ပါရှိတော်မူလျက်နောက်ရှစ်သားစီများလည်းဖယ်ရှားပေးတော်မူပါဒီအလုံးစုံကိုဆုတောင်းတဲ့အခါမှာတပါးတိတော်တာတော်သခင်ရှုမိနာမှာပြည့်လုံး၍တည်စွာဖြင့်ဆုတောင်းစကန်နိုင်ကြပါ၏အာမင်ကျွန်တော်တို့ဒီကနေ့လေးလာမယ်ဒီငယ်စာရဲ့ကောင်းစဉ်ကပရိညင်ဆိုတဲ့အရာဖြစ်ပါတယ်ပရိညင်ဆိုတာဖရာသခင်ရဲ့တစ္ဆာဂတိကိုဆိုလိုတာဖြစ်ပါတယ်ကျမ်းစာထဲမှာကျွန်တော်တို့လူသားတွေအကြောင်းကျွန်တော်တေးချာရှင်းရှင်းလင်းလင်းကျွန်တော်အရင်ပတ်တွေကကျွန်တော်ရှင်းလေးလာခဲ့ပြီးသွားပြီဖြစ်တဲ့အတွက်ဒီကနေ့ကျွန်တော်လေ့လာမယ့်အရာကလူသားနဲ့ဘုရားကြားမှာထားတဲ့ဘုရားသခင်ရဲ့ပရိညင်တစ္ဆာတရားကိုကျွန်တော်လေ့လာသွားမှာဖြစ်ပါတယ်ပရိညင်တစ္ဆာတရားလို့ပြောတဲ့အခါမှာဘာကြောင့်ကျွန်တော်တို့ဒီအရာကိုလေ့လာရတယ်လဲဘာကြောင့်ဒီအရာကကျွန်တော်တို့ခရစ်ယာန်တွေအတွက်ဘုရားသခင်ကိုယုံကြည်သောဘုရားသခင်သားသမီးတွေအတွက်ဒီပရိညင်တစ္ဆာတရားဆိုတဲ့ကျွန်တော်တို့ဒီကနေ့လေ့လာမယ့်အရာကဘာကြောင့်အရန်ကိုအရေးကြီးတယ်လဲဆိုတာကိုကျွန်တော်တို့ဒီကနေ့ကျမ်းစာရလေ့လာသွားမှာဖြစ်ပါတယ်ဆိုတော့ဒီချာလေးဘောနော်အာယုံစိုက်စေခြင်းနဲ့ဒီပရိညင်ဘုရားသခင်ထားတဲ့ပရိညင်သစ္စာတရားကကျွန်ုပ်တို့ယုံကြည်တော်သူနော်အပြစ်သားတွေယုံကြည်တော်သူမကအပြစ်သားလောကလူသားတွေအားလုံးအတွက်အရန်ကိုအရေးကြီးပါတယ်ဆိုတော့ဒီကနေ့ပရိညင်သစ္စာတရားလို့ပြောတဲ့အခါမှာပရိညင်ဆိုတာကဂတိနော်အခုခင်းနဲ့ပြောမယ်ဆိုရင်ဂတိပေါ့နော်တယောက်နဲ့တယောက်ဂတိပေးတာဖြစ်တယ်ဒါပေမဲ့ဒီပရိညင်သစ္စာတရားကအခြေအနေပေါ်မှာမူတည်တဲ့ပရိညင်တစ္ဆာတရားမဟုတ်ပါဘူးဘုရားသခင်စီကလာတဲ့ပရိညင်တစ္ဆာဂတိတစ္ဆာတရားဖြစ်တဲ့အတွက်ဘုရားသခင်ကကျွန်ုပ်တို့ကိုဒီအခြေအနေမှာမှเนาะဒီပရိညင်တင်နဲ့ကျွန်ုပ်ကြားမှာထားတဲ့ဘုရားသခင်ကမเนาะတင်နဲ့ကျွန်ုပ်ကြားမှာထားတဲ့ဒီဂတိတစ္ဆာကိုငါထိမ့်သိမ့်မယ်ဆိုပြီးတော့မှဘုရားသခင်ကအခြေအနေပေါ်မှာမူတည်ပြီးတော့ပေးတဲ့ပရိညင်မဟုတ်ဘူးဂတိတစ္ဆာမဟုတ်ဘူးဆိုတော့ဒီဂတိတစ္ဆာလို့ခေါ်တဲ့ပရိညင်ကဘုရားသခင်နဲ့လူကြားမှာထားတဲ့အခြေအနေအကန့်အသတ်မရှိဘဲနဲ့เนาะဘုရားသခင်ကပေးထားတဲ့လူတွေကိုပေးထားတဲ့ဂတိဖြစ်တယ်အဲ့ဒီဂတိကဘာလဲဆိုတော့ပထမတစ်ချက်ကเนาะဘုရားသခင်ကအာဒံနဲ့ဧဝကိုပထမဆုံးသောပရိညင်ကိုပေးတယ်ဘာပရိညင်လဲဆိုတော့သူတို့ကဘုရားသခင်ပြညတ်ထားတဲ့အသီးကောင်းမကောင်းတိကျွမ်းရအပင်เนาะအပင်မှာရှိတဲ့အသီးအဲ့ဒီကိုမစားရဘူးဒါပေမဲ့အသက်ပင်ရဲ့အသီးကိုတော့စားလို့ရတယ်ဆိုပြီးတော့မှဘုရားသခင်နဲ့လူနဲ့ကြားမှာပရိညင်ဘုရားသခင်ဆွန့်ဖွဲ့ထားတယ်အဲ့ဒီပရိညင်ကဒီကောင်းမကောင်းတည်ကျွမ်းရအပင်ကိုစားတဲ့နေ့မှာဧကအမှန်တရားမယ်ဆိုပြီးတော့မှဘုရားသခင်ကနော်ပရိညင်တစ္ဆာဆိုထားတယ်လူသားတွေကလည်းအဲ့ဒီဘုရားသခင်ပြညတ်ထားတဲ့အရာကိုလိုက်နာကျင့်သုံးမယ်ဆိုရင်သူတို့အတ္တတာမှာထာဝရဘုရားသခင်နဲ့အတူနေရမယ်အကယ်၍ဘုရားသခင်ပေးထားတဲ့ဒီပရိညင်တစ္ဆာကိုသူတို့ဖျက်ခဲ့မယ်ဆိုရင်နော်ထာဝရအသေးချင်းဖြစ်ပါတယ်ဆိုတော့ဒီအခြေအနေပေါ်မှာမမူတည်ဘူးလို့ပြောတဲ့အခါမှာနော်လူတွေကကောင်းလို့မကောင်းလို့အဲ့ဒါကိုပြောတာပါနော်အခြေအနေပေါ်မှာမမူတည်ဘူးပြောတဲ့အခါမှာကိုကလိုက်နာတာမလိုက်နာတာကိုပြောတာမဟုတ်ပါဘူးနော်ကိုယ့်ရဲ့ကောင်းမှုကြောင့်မဟုတ်ဘူးနော်ဆိုတော့ပရိညင်ဆိုတာနှမျိုးရှိတယ်ဘုရားသခင်ကလူသားကိုပထမဆုံးဖန်ဆင်းတဲ့အခါမှာပရိညင်ဆိုတဲ့ဘုရားသခင်လူသားပေါ်မှာထားတဲ့လူသားတွေကအဲ့ဒီပရိညင်ကိုလိုက်လျှောက်ရမယ်နော်လိုက်လျှောက်ခြင်းမရှိဘူးဆိုရင်ဘုရားသခင်ရဲ့ပရိညင်ကိုဖျက်တယ်ဆိုရင်သူတို့ကထာဝရတေခြင်းကိုထာဝရတေခြင်းကိုကြောင်းရမှာဖြစ်တယ်အကယ်၍ဒီပရိညင်တရားကိုသူတို့လိုက်လျှောက်လို့ကျင့်နိုင်တယ်ဆိုရင်သူတို့ဘုရားသခင်ရဲ့နဲ့အတူထာဝရအတူနေရမှာဖြစ်တယ်ဆိုတော့အဲ့ဒါကပထမဆုံးသောပရိညင်ဖြစ်တယ်ဆိုတော့နော်ဒုတိယပရိညင်ကဒီပထမပရိညင်ရဲ့အဖြေပေါ်မှာမူတည်ပြီးတော့မှနော်တက်ရောက်လာတာဖြစ်တယ်ဆိုတော့ဒီဒုတိယတကယ်တော့ပရိညင်ကတစ်ခုပဲရှိတယ်
ဒီဒုတိယပရိညင်ကဒီပထမပရိညင်ကနေပြီးတော့မှထွက်လာတဲ့ပရိညင်ဖြစ်တယ်ဆိုတော့เนาะဒီပထမပရိညင်ကကျမတို့သိတဲ့အတိုင်းပဲဟေဘဲအခန်းကြီးကိုပိုက်ငယ်16ကနေပြီးတော့မှ19ထဲကိုကျမတို့ဖတ်ရအောင်ဟေဘဲဩဝါဒစာအခန်းကြီး16အခန်းကြီးကိုအပိုက်ငယ်16ကနေပြီးတော့မှ19ထဲမှာကျမ်းစာကပြောထားပါတယ်အားလုံးအတူတူကကျမ်းစာအုပ်ကိုလမ်းရအောင်ဟေဘဲအခန်းကြီးကိုအပိုက်ငယ်16ကနေပြီးတော့မှ19ထဲမှာအားလုံးတွေ့ပြီဆိုရင်အတူတူကဖတ်ရအောင်ဟေဘဲအခန်းကြီးကိုအပိုက်ငယ်16တွေ့ပြီလားဟေဘဲ okay ဟေဘဲအခန်းကြီးကိုပိုက်ငယ်16အားလုံးတွေ့ပြီဆိုရင်ဖတ်ရအောင်အမွေခံစေခြင်းကအခွင့်ပေး၍စာချုပ်သည်အမှုမှာလဲစာချုပ်တည်လျင်စာချုပ်တော်သူသည်ဧကန်တေရမည်မှန်ပြီအကယ်၍မတေလျင်ထိုစာချုပ်သည်မတည်တေမတာတည်ခန်းငယ်18ထို့ကြောင့်ပထမပရိညင်တရားကိုစီရင်တော့အခါအသွေးနှင့်ကင်း၍မစီရင်ဆိုတော့ဒီပရိညင်လို့ပြောတဲ့အခါမှာစာချုပ်ဖြစ်တယ်ဂတိစာချုပ်ဘုရားသခင်နဲ့လူသားနဲ့ဂတိတည်ထားတယ်ဟုတ်ပြီဘုရားသခင်ကဒီအသီးကိုမစားရဘူးစားတဲ့နေ့မှာဧကံမန်တေးရမယ်ဆိုတဲ့အရာကိုကဘာဦးချင်းကျမတို့အရင်တော့ဖတ်ခဲ့တယ်နော်ထဲမှာကျမတို့တွေ့ရတယ်ကဘာဦးချင်းခန်းကြီး1ပိုင်ငယ်အခန်းကြီး1အခန်းကြီး2ထဲမှာကျမအဲ့အရာကိုတွေ့ရတာဖြစ်တယ်မဖတ်တော့ဘူးဒါပေမဲ့သိချင်တယ်ဆိုရင်ကဘာဦးချင်းခန်းကြီး1အခန်းကြီး2ကိုဖတ်လို့ရပါတယ်ဆိုတော့ဒီစာချုပ်ကပရိညင်ပြောတဲ့ဂတိစာချုပ်နော်ဘုရားသခင်နဲ့လူကြားမှာထားတဲ့ဂတိစာချုပ်ကိုဘုရားသခင်ကလူသားတွေကိုထိန်းသိမ်းခြင်းတယ်အဲ့လိုပဲဘုရားသခင်ကလည်းသူ့ရဲ့ဂတိအတိုင်းသူကထိန်းဂတိတည်တယ်ပေါ့နော်ဂတိတည်တယ်ဆိုအဲ့စာချုပ်ကဘာစာချုပ်လဲဆိုတော့လူသားကဘုရားသခင်ဖန်ဆင်းထားတဲ့ဘုရားသခင်ရဲ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းထားတဲ့လူသားကဘုရားသခင်ပြည့်ညတ်ထားတဲ့ကောင်းမကောင်းတိကျွမ်းရာအပင်ကိုမစားရဘူးစားတဲ့နေ့မှာဧကံအမှန်တေးရမယ်ဆိုတဲ့အရာကိုကဘာဦးကျမ်းအခန်းကြီးနဲ့ထဲမှာဘုရားသခင်အရှင်းရှင်းလင်းလင်းပြောထားတယ်အဲ့ဒါကိုစာတန်ကလာပြီးတော့မှမွေနောက်ပြီးတော့မှလှည့်ဖျားပြီးတော့မှနော်လှည့်ဖျားခြင်းအရာကိုလည်းကျွန်တော်လေ့လာခဲ့ပြီးပြီလှည့်ဖျားပြီးတော့မှလူကိုလှည့်ဖျားပြီးတော့မှလူကအဲ့ဒီစာတန်ရဲ့လှည့်ဖျားမှုအောက်မှာချရောက်သွားတယ်အဲ့ဒါကြောင့်အပြစ်ဆိုတော့ရောက်ရှိလာတာဖြစ်တယ်ဆိုတော့ကဘာဦးကျန်အခန်းကြီး1အပိုက်ငယ်အပိုက်ငယ်16ကနေပြီးတော့မှ19ထဲမှာဘုရားသခင်တိတိကျကျပြောထားတယ်အဲ့ဒီအပင်ကနော်ထာဝရအရှင်ဘုရားသခင်ကလည်းကောင်းမကောင်းကိုတိကျွမ်းရအပင်မှတပါထိုဥယျာဉ်၌ရှိသမျှသောအပင်တို့၏အသီးကိုတင်သည်စားရသောအခွင့်ရှိ၏ထိုအပင်၏အသီးကိုကမစားရစားသောနေ့တွင်ဧကံအမှန်တေရမည်ဟုလူကိုပြညတ်ထား၏အဲ့ဒီအသီးကိုစားတဲ့နေ့မှာဘာဖြစ်မလဲဧကံအမှန်တေရမယ်ဒီတေခြင်းကခန္ဓာတေခြင်းကိုပြောတာမဟုတ်ဘူးဟုတ်တယ်ခန္ဓာတေခြင်းလည်းဟုတ်တယ်ဒါပေမဲ့ဝိညာဉ်တေခြင်းကိုပြောတာဖြစ်တယ်ဝိညာဉ်တေတယ်ဆိုတော့ထာဝရငရဲမှာဘုရားသခင်ရဲ့နော်ဆုံးမခြင်းကြိမ်ချင်းအမင်္ဂလာကိုခံရမှာဖြစ်တယ်ဆိုရရကိုဘုရားသခင်ကတိတိကျကျဖော်ပြပြီးသားဖြစ်တယ်အဲ့ဒါကြောင့်မလို့ဟေဘဲအခန်းကြီးကိုအပိုက်ငယ်16ကနေ19ထဲမှာကျမတို့ကြည့်တဲ့အခါမှာဒီစာချုပ်ဆိုတာကနော်ကဘာဦးကျန်ခန်းကြီးနှစ်အပိုက်ငယ်16ကနေ19ထဲမှာလုတ်ထားတဲ့စာချုပ်ကိုပြောတာဖြစ်တယ်ဘုရားသခင်ကကြိုက်တဲ့အသီးကိုစားပြီးတော့လူသားကိုလည်းဘုရားသခင်ကအခွင့်တွေအများကြီးပေးထားတယ်အုပ်စိုးခွင့်တွေပေးထားတယ်ဒါပေမဲ့ဘုရားသခင်ပြည့်ညတ်ထားတဲ့အရာတစ်ခုပဲရှိတယ်အဲ့ဒီတစ်ခုကအဲ့ဒီကောင်းမကောင်းဒီကျွမ်းအပင်ရဲ့အသီးကိုမစားရဘူးဒါပဲအကယ်သူတို့thatအဲ့ဒီအရာကိုနားထောင်ခဲ့မယ်ဆိုရင်ခုနပြောသလိုပဲဘုရားသခင်နဲ့ထာဝရကောင်းကင်ထဲမှာနေရမယ်စားခဲ့တဲ့ဘုရားသခင်ရဲ့ပြည့်ညတ်ကိုသူတို့နားမထောင်ဘဲနဲ့ချိုးဖောက်ပြီးတော့မှအဲ့ဒီအသီးကိုစားတယ်ဆိုရင်ငရေကိုသွားရမယ်ဆိုတော့ရလက်ကပါလေကျမ်းစာထဲမှာဖော်ပြပြီးသားလူသားကဘုရားရဲ့စကားကိုနားမထောင်ဘူးအဲ့ဒီပရိညင်ကိုချိုးဖြတ်တဲ့အတွက်ကြောင့်နော်ဘုရားသခင်ကသူ့ရဲ့နော်အခန်းငယ်ဟေဘဲအခန်းကြီးကိုပိုင်ငယ်7ထဲမှာပြောထားသလိုပဲအကယ်၍နော်မသေးလျင်ထိုစာချုပ်ကြီးမတီးတေမတာတည်ဘုရားသခင်ကတေရမယ်လို့ပြောတဲ့အတွက်ကြောင့်လူသားတွေအားလုံးကတေကိုတေရမှာဖြစ်တယ်ခန္ဓာတေခြင်းရှိုံတာမကနော်ကျွန်ုပ်တို့ဝိညာဉ်ထာဝရတေခြင်းလည်းဖြစ်ပါတယ်ဆိုတော့လူသားတွေကပထမဦးဆုံးကတည်းကဘုရားသခင်ဖန်ဆင်းကတည်းကအပြစ်ထဲမှာရောက်ရှိနေပြီဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကနော်အဲအကြောင်းမလို့ဒီပရိညင်ဘုရားသခင်ကဟုတ်ပြီလူသားတွေကအပြစ်ထဲရောက်ရှိသွားပြီဆိုပေမဲ့ဘုရားသခင်ကသူ့ရဲ့ချစ်ချင်းမေတ္တာကိုကျမတို့ကိုပြသတယ်ဘာအဖြစ်လဲ
ဟုတ်ပြီအခုပထမပရိညင်ကလူသားကအလုပ်ကိုလုပ်ရမယ်ဘာအလုပ်လဲထိမ့်သိမ့်တဲ့အလုပ်ကိုလုပ်ရမယ်အကယ်၍ထိမ့်သိမ့်တဲ့အလုပ်ကိုမလုပ်နိုင်ဘူးဆိုရင်တကယ်ဘုရားရဲ့အကျင့်ချင်းကိုခံရမယ်အဲ့ဒါကနော်ဘုရားရဲ့ပရိညင်ဖြစ်တယ်ဆိုတော့လူသားတွေကဘုရားပေးထားတဲ့ပရိညင်ကိုတို့မထိမ့်နိုင်မဲနဲ့ချိုးဖက်တဲ့အခါမှာမျောလင့်ချက်မရှိတော့ဘူးလူသားအနေနဲ့မျောလင့်ချက်မရှိတော့ဘူးဘာကြောင့်လဲဘုရားသခင်ကသူပြောရင်ပြောတဲ့အတိုင်းလုပ်တော့မှာဖြစ်တယ်တေကိုတေရတော့မှာဖြစ်တယ်နော်ဘုရားသခင်ကျွန်တော်မသိမိလို့ကျွန်တော်လုပ်မိပါတယ်ဆိုတော့နော်ဟို complaint တက်လို့လည်းမရတော့ဘူးဆိုတော့လူသားခံရတော့မယ်တိုးတော်ညာလည်းပဲဘုရားသခင်ကသူ့ရဲ့ချစ်ချင်းမေတ္တာကိုပြသတဲ့အတွက်ကြောင့်ဟုတ်ပြီလူသားတွေအားလုံးကငရဲကိုတွားရတော့မယ်ဘာကြောင့်လဲဒီအပြစ်ကြောင့်အာဒန်နဲ့အေဝါကနေပြီးတော့မှဆင်းသက်လာတဲ့အပြစ်ကြောင့်တင်တဲ့ကျွန်ုပ်ကလည်းအပြစ်ရှိတာဖြစ်တယ်အဲကြောင့်မလို့လူတယောက်ကအပြစ်လုပ်ဖို့ဆိုတာလုံးဝကိုသင်ပေးစရာမလိုဘူးအထူးသဖြင့်ကလေးငယ်တွေကျမတို့ဘသူတွေမှာကျမတို့အပြစ်ရှိတယ်အပြစ်သားဆိုတော့ကျမတို့ဘယ်အရွယ်မှာသိရလဲဆိုတော့ကလေးအရွယ်ကစပြီးတော့မှနော်ဆာလန်စီယာကအမိဝမ်းထဲမှာ break တွေဆွဲယူစင်ကပြီးအပြစ်ပါလေရှိပါ၏နော်ဆိုတော့လူသားတိုင်းတင်တဲ့ကျွန်တော်အပေါင်းလောကမှာရှိတဲ့လူသားတိုင်းယေရှုကလွဲပြီးတော့မှလောကမှာရှိတဲ့လူသားတိုင်းကအပြစ်သားတွေဖြစ်တယ်အဲကြောင့်မလို့ကျမတို့ကအပြစ်ရှိတဲ့အတွက်ကြောင့်ဘာဖြစ်ရမလဲဆိုတော့သေရမှာဖြစ်တယ်ယောမအခန်းကြီး6ထဲမှာအပြစ်ရဲ့အခါကသေခြင်းပေသည်ဒါပေမဲ့စပါဆက်ပြောထားသေးတယ်အမှမရက်သွားဘူးဘုရားသခင်ပေးသနာတော်မူသောဆုကျေးဇူးတော်ကငါတို့သခင်ယေရှုခရစ်အဖင်ထာဝရအသက်ပေသည်ယေရှုခရစ်အဖင်ထာဝရအသက်အဲ့ဒီအရာကလောနော်အာဒံကဘုရားသခင်ပေးထားတဲ့ပြည့်ညက် तू အလုပ်လုပ်ရမယ် तू ထိမ့်သိမ့်ရမယ်အလုပ်ကို तू ချိုးဖောက်ပြီးတော့မှအပြစ်ထဲရောက်ရှိသွားတဲ့အခါမှာဘုရားသခင်သူ့ရဲ့ချစ်ချင်းမေတ္တာကိုပြသတဲ့အနေနဲ့သခင်ယေရှုသူ့ရဲ့သားတော်ကိုပေးတယ်အဲ့ဒါကနော်ဘာပရိညင်လဲဆိုတော့တနာခြင်းဂယုနာတော်ပရိညင်ဖြစ်တယ်ပထမပရိညင်ကအလုတ်ဤပရိညင်ဖြစ်တယ်အလုတ်လုပ်ရမယ်ဒီဘုရားသခင်ရဲ့ကယ်တင်ခြင်းရရှိဖို့ရန်အတွက်လူသားတွေအလုတ်လုပ်ရမယ်အဲ့ဒါကဘု து ပေါ်မှာမူတည်လဲဆိုတော့အာဒံနဲ့အေဝပေါ်မှာမူတည်တယ်သို့တော်ညာလည်းပဲဒီပထမအလုတ်လုတ်ခြင်းဘုရားသခင်ရဲ့ကယ်တင်ခြင်းကိုရရှိဖို့ရန်အတွက်အလုတ်လုတ်ခြင်းပရိညင်ကိုလူသားတွေချိုးဖောက်တဲ့အတွက်ကြောင့်ဒုတိယပရိညင်ဖြစ်တဲ့ဂယုနာတော်ပရိညင်မှာလူသားတွေဘလောက်ပဲကောင်းမှုကုသိုလ်လုပ်လူသားတွေဘလောက်ပဲကောင်းကျိုးလုပ်ဘုရားသခင်ရဲ့နော်ဒီအလုတ်အဖြစ်ကျမတို့ကယ်တင်ခြင်းရမှာမဟုတ်တော့ဘူးဟုတ်တယ်ပထမဆုံးတစ်ချိန်မှာတော့လူသားကိုဘုရားသခင်ဖန်ဆင်းတဲ့အချိန်မှာပထမပရိညင်မှာအလုတ်အဖြစ်ကျမတို့ကယ်တင်ခြင်းကိုရရှိတာဖြစ်တယ်ဒုတိယပရိညင်မှာကျတော့အလုတ်အဖြစ်ကယ်တင်ခြင်းရတာမဟုတ်ဘူးနော်ဆိုတော့ကျမတို့သိဖို့ရန်အတွက်ကအဲ့လိုမျိုးပေါ့နော်ပရိညင်ဘုရားသခင်ပေးထားတဲ့ဒီပရိညင်မရှိဘူးဆိုရင်တနာချင်းဂယုနာဒုတိယပရိညင်ဖြစ်တဲ့ဂယုနာတော့ပရိညင်တာမရှိဘူးဆိုရင်သင်နဲ့ကျွန်တော်မှာကယ်တင်ခြင်းဆိုတာလည်းရှိမှာမဟုတ်တလို့ယေရှုဖျားလည်းဒီလောကကိုဆင်းကြွလာမှာမဟုတ်ဘူးအဲ့တလို့ပဲကျမတို့ဒီလိုမျိုးနော်သင်နဲ့အတူဒီမှာနားထောင်နေတဲ့အတူနဲ့အတူပေါ့နော်ဖခင်ရဲ့နှုတ်ကပတ်တော်ကိုဝေငှရမယ်ဆိုတာလည်းရှိလာမှာမဟုတ်ဘူးသို့တော်ညာလည်းပဲဂယုနာတော့ပရိညင်ကျွန်တော်တို့အပေါ်မှာတက်ရောက်လာတဲ့အခါမှာကျမတို့ကနော်ငရဲကိုသွားရမယ့်သူငရဲကိုကြားရမယ့်သူတွေကဖခင်ကသူနော်လူသားတွေကိုချက်ချင်းကယ်တင်မဲ့သူကိုကျမတို့ကိုပေးတယ်အဲ့ဒါကဂယုနာတော့ပရိညင်ဖြစ်တယ်ဒီဂယုနာတော့ပရိညင်ကကျမတို့အလုတ်အဖြစ်ကောင်းဘုရားရဲ့ကယ်တင်ခြင်းရရှိမှာလားဆိုတော့မဟုတ်ဘူးဘာအဖြစ်လဲယုံကြည်ခြင်းတပါအဖြစ်တာဒီပရိညင်နော်ဘုရားသခင်ပေးထားတဲ့ covenant of grace လို့ခေါ်တဲ့ပရိညင်ဂယုနာပရိညင်ကိုကျမတို့ရရှိနိုင်မှာဖြစ်တယ်ထိမ့်သိမ့်နိုင်မှာဖြစ်တယ်ဘသူအဖြစ်လဲယေရှုခရစ်တော်ကိုယုံကြည်ခြင်းပဲအလုတ်လုပ်ဆရာမလိုဘူးနော်အလုတ်ဘလောက်ပဲလုပ်အလုတ်လုပ်ဆရာမလိုဘူးလို့ပြောတဲ့အခါမှာအလွဲမယူပါနဲ့အလုံးလောက်ကြမလို့လို့ပြောတဲ့အခါမှာဒီကျမတို့ကောင်းမှုကုသိုလ်လုပ်လို့ဒီကယ်တင်ခြင်းရရှိတာမဟုတ်ဘူးပထမတစ်ချိန်မှာကယ်တင်ခြင်းကအလိုအဖြစ်ဟုတ်တယ်ဒုတိယတစ်ချိန်မှာကျတော့ဒီအလိုအဖြစ်ဆုံးရှုံးသွားပြီဘုရားသခင်ကလူသားတွေကိုအခွင့်ပေးထားတယ်မင်းတို့လိုက်နာမယ်ဆိုရင်နော်ထာဝရနေရမယ်မလိုက်နာဘူးဆိုရင်ငရဲကိုတွားရမယ်အဖြစ်ထဲကိုရောက်ရှိမယ်ဆိုတော့ပြောပြီးသားအရာကိုလူသားကနားမထောင်နိုင်ဘူးအပြစ်ထဲကိုကြားရောက်သွားတဲ့အတွက်ကြောင့်ဒီအလုတ်ကဘလောက်ပဲကောင်းကျိုးလုပ်ဘုရားသခင်ရှေ့မှာနော်လက်ခံလို့မရတဲ့အရာဖြစ်သွားပြီ။ဘာကြောင့်လဲလူသားကိုယ်တိုင်ကကျမတို့လူသားကိုယ်တိုင်ကဘုရားရဲ့စကားကိုနားမထောင်တဲ့အတွက်ကြောင့်ဖြစ်တယ်။ဆိုတော့ဒုတိယပရိညင်ဘုရားသခင်ဟုတ်ပြီမင်းတို့နော်ပထမပရိညင်မင်းတို့
ဖျားတင်ငရဲကိုတွားရတော့မယ်သူ့တော်ညာလည်းဖျားတင်ဟုတ်ပြီမင်းတို့ကငါကဲတင်နိုင်တဲ့နီးလန်တလန်းကိုပေးမယ်အဲ့ဒီပရိညင်ကယေရှုခရစ်တော်ကိုငါရဲ့သားတော်တူတပါးတီးတော်သားတော်ကိုမင်းတို့အတွက်ငါပေးမယ်နော်မင်းတို့အတွက်ပေးမယ်မင်းတို့ယုံကြည်ရဆိုရင်ထာဝရတက်ကိုရမယ်မယုံကြည်ဘူးဆိုရင်မရဘူးဆိုတော့ဒီဒုတိယပရိညင်တော်ကကျမတို့ယုံကြည်ခြင်းအပေါ်မှာမူတည်ပါတယ်ကျမဒီအရာကိုထက်ကပြောရတဲ့အကြောင်းရင်းကနားလေစေခြင်းနဲ့နော်ပထမပရိညင်ကအာဒန်နဲ့အေဝါအကြရှုံးသွားပြီဖြစ်တဲ့အတွက်ကြောင့်ဒီအလုပ်အပြင်ကျမတို့ကဲတင်ခြင်းမရနိုင်တော့ဘူးဒုတိယပရိညင်ဖြစ်တဲ့ယုံကြည်ခြင်းအပြင်သာကျမတို့ကဲတင်ခြင်းကိုရရှိနိုင်မှာဖြစ်တယ်အဲ့တော့ဓမ္မဟောင်းခင်မှာနော်โอเคအာဒန်နဲ့အေဝါကဘုရားရဲ့အပြစ်ထဲဘုရားရဲ့ဆုံးမခြင်းနော်ဘုရားသခင်ရဲ့ပြည့်ညတ်ထားတဲ့အရာကိုသူတို့နာမခံတဲ့အတွက်ကြောင့်အပြစ်ထဲရောက်ရှိသွားတယ်ဆိုတော့ဓမ္မဟောင်းခင်မှာယေရှုဘုရားမစင်ကြွသေးဘူးဆိုတော့ဓမ္မဟောင်းလူတွေကနော်ဓမ္မဟောင်းခင်မှာရှိတဲ့လူတွေကသူတို့ဘုရားသခင်ကိုသူတို့ဘယ်လိုမျိုးကိုးကွယ်ကြတယ်လဲဒီပရိညင်အပေါ်မှာမူတည်ပြီးတော့သူတို့ဘယ်လိုမျိုးကိုးကွယ်ကြတယ်လဲဆိုတဲ့အရာကိုကျွန်တော်ကြည့်တဲ့အခါမှာယေရမိခန်းကြီး31ယေရမိအခန်းကြီး31ယေရမိအခန်းကြီး31အပိုင်ငယ်31ကနေပြီးတော့မှ33ထဲမှာကျွန်တော်တို့တွေ့ရမှာဖြစ်တယ်ယေရမိအနာဂတိကျမ်း sorry ယေရမိနော်ဟေရှာယမဟုတ်ဘူးယေရမိအနာဂတိကျမ်းအခန်းကြီး31အပိုင်ငယ်31ကနေပြီးတော့မှ33အထိထဲမှာနော်ကျွန်တော်တို့တွေ့ပြီဆိုတော့ဒီကဖတ်ရအောင်ယေရမိအခန်းကြီး31အပိုင်ငယ်31ကနေပြီးတော့မှ33ထိထဲမှာကျမ်းစာကပြောထားပါတယ်ထာဝရဘုရားမိန့်တော်မူသည်ကငါသည်ဤလူမျိုး၏ဘိုးဘေးတို့ကိုလက်ဆွဲ၍အဲဂုတုပြည်မှဆောင်သွားသောအခါသူတို့၌ငါပေးသောပရိညင်တရားနှင့်ခြားနာသောပရိညင်တရားတစ်ကိုဣသရေလအမျိုးသားယူဒအမျိုးသားတို့၌ငါပေးသောအချိန်ကာလရောက်လိမ့်မည်အရင်ငါပေးဘူးသောပရိညင်တရားကိုသူတို့သည်ဖျက်၍ဟုတ်ပြီနော်ဖြတ်၍ဆိုတာကအာဒန်နဲ့အေဝါကိုပြောတာဖြစ်တယ်ဖြတ်၍ဆိုဖယားငါဒီလေသူတို့ကိုယွန်ရှာ၏နော်ဖယားရဲ့စကားကိုနားမထောင်တဲ့အတွက်ကြောင့်ဖယားသခင်ရှေ့မှာသူတို့ဘလောက်ပဲကောင်းမှုကုသိုလ်လုပ်ဘလောက်ပဲနော်သူတို့ကောင်းတဲ့အရာကိုလုပ်ဖယားသခင်ရှေ့မှာအဲ့ဒါကအနတ္တပဲအားကြောင့်လေဖယားရဲ့ဂတိကိုသူတို့မထိန်းသိမ်းနိုင်ဘူးအဲ့ဒါအာဒန်နဲ့အေဝါကိုပြောတာဖြစ်တယ်နော်သူတို့ကိုယွန်ရှာ၏အခန်းငယ်33နောင်ကာလအခါဣတေလအမျိုးသားတို့၌ငါပေးအပ်သောပရိညင်တရားဟုမူကားဘုရားသခင်ပေးအပ်မဲ့ပရိညင်တရားဒါဒုတိယပရိညင်တရားဖြစ်တယ်ငါထာဝရဘုရားသည်ငါ၏ပြည့်ညတ်တရားကိုတင်တို့အတွင်းထဲသို့ငါသွင်းမည်သူတို့နှလုံးပေါ်မှာရေးထားမည်ငါသည်သူတို့၏ဘုရားဖြစ်မည်သူတို့သည်လည်းငါ၏လူဖြစ်ကြလိမ့်မည်ဆိုပြီးတော့မှကျမ်းစာကပြောထားတာဖြစ်တယ်ဟုတ်တယ်ပထမပရိညင်တရားကိုလူသားတွေကဖျက်တဲ့အတွက်ကြောင့်ဒုတိယပရိညင်ဖြစ်တဲ့ယုံဂယုနာတော်ပရိညင်နော်အားဖြင့်ကျွန်တော်တို့ကဲတင်ခြင်းကိုရရှိတာဖြစ်တယ်ကျွန်မနော်ဒီမှာပုံပြပါမယ်ဒီပုံထဲမှာကြည့်ပါပထမပရိညင်ကအာဒန်နဲ့အေဝါအပင်ဘုရားသခင်ကဒီအပင်ရဲ့အသီးကိုမစားရဘူးစားတဲ့နေ့မှာတည်ရမယ်ဆိုတဲ့အကြောင်းအာဒန်ရဲ့နာမခံမှုကြောင့်အပြစ်ထဲကိုရောက်ရှိသွားတယ်တေချင်းရောက်ရှိသွားတယ်ဒုတိယပုံကိုကျွန်တော်တို့ကြည့်တဲ့အခါမှာနော်တစ်ဖက်ကပုံကိုကျွန်တော်တို့ကြည့်တဲ့အခါမှာအဲ့ဒီပုံကဘာကိုရည်ညွှန်းထားလဲဆိုတော့ဂယုနာပရိညင်လို့ခေါ်တယ်ဖယားသခင်ရဲ့ဂယုနာလူသားတွေအပြစ်ထဲကိုရောက်ရှိသွားတယ်တေချင်းကိုရောက်ရှိသွားတော်ညာလည်းပဲဒီတေချင်းကနေပြီးတော့မှလွတ်မြောက်နိုင်တဲ့ဤကဖယားသခင်ဂယုနာတစ်ပါးတည်းဖြစ်တယ်ဖယားသခင်ဂယုနာအပြင်ယေရှုခရစ်တော်ကိုစေလွတ်ပြီးတော့မှဒီယေရှုခရစ်တော်အပြင်နော်ယေရှုခရစ်တော်ကဒုတိယအာဒန်လို့ခေါ်တယ်နော်ကျမ်းစာထဲမှာကျွန်တော်တို့ဖတ်ရင်သိရမယ်ဒုတိယအာဒန်လို့ခေါ်တယ်ဒီဒုတိယအာဒန်ကဘုရားသခင်ရဲ့ပြည့်ညတ်တော်တစ်ခုချင်းစီတိုင်းကိုသူကပြည့်စုံတိကျမာယွန်းခြင်းတစ်ခုမှမရှိအောင်ဖြည့်ဆည်းပေးခဲ့တယ်ယေရှုခရစ်ရဲ့နာခံခြင်းအပြင်ကျွန်တော်တို့လူသားတွေအားလုံးကဘာကိုရရှိလဲဆိုတော့ထာဝရအသက်ကိုရရှိတာဖြစ်တယ်နော်တေချင်းကိုရရှိတယ်ကျွန်တော်တို့ကဒီကဲတော့တေကိုတေရမှာဖြစ်တယ်ဒါပေမဲ့အဲ့တေချင်းကနေကဲတင်နိုင်တဲ့နီးလန်းယေရှုအပြင်သာကျွန်တော်တို့ကဲတင်ခြင်းကိုရရှိနိုင်တာဖြစ်တယ်ဆိုတော့ဓမ္မဟောင်းခင်မှာကြတော့เนาะသူတို့အဲ့ဒီယုံကြည်ခြင်းတွေကိုဒီကျွန်တော်တို့ကပေါ့เนาะဘုရားသခင်ဘယ်လိုပူဇော်လဲဆိုတော့သူပူဇော်တဲ့ကရိယာတွေနဲ့เนาะအပြစ်ပူဇော်ရာရစ်တို့ဘာတို့သူတို့က
ဖရားသခင်စီမှာအသွေးတွေကိုတုံလောင်းရဒါပေမဲ့ဓမ္မတစ်ခေတ်ရောက်တဲ့အခါမှာယေရှုဖရားကိုယ်တိုင်ကြွဆင်းလာပြီးဖြစ်တဲ့အတွက်ကြောင့်အဲ့လိုမျိုးအသင်းတော်တွေမှာလုပ်နော်ဗိမာန်တော်တွေမှာလုပ်တဲ့အသွေးတုံလောင်းခြင်းတို့အကောင်တက်ခြင်းတို့အဲ့ဒါတွေမရှိတော့ဘူး။ဘာကြောင့်လဲယေရှုကိုယ်တိုင်ယေရှုခရစ်တော်ကအဲ့ဒီအရာတွေကိုယေရှုခရစ်တော်ကိုယ်တိုင်ကကျမတို့ရဲ့သိုးတငယ်ဖြစ်တယ်။သူကနော်အသက်ခံတယ်နော်ကျမတို့အပြစ်ကြောင့်သေခြင်းကိုခံတယ်အသက်ခံရဆိုတော့သေခြင်းကိုခံတာဖြစ်တယ် sorry အသက်ခံရတာမဟုတ်ပါဘူးသေခြင်းကိုခံရတာဖြစ်တယ်နော်ဘာကြောင့်သေခြင်းကိုခံရလဲသေနဲ့ကျွန်တော်ရဲ့အပြစ်အတွက်ကြောင့်သေခြင်းကိုခံရတယ်နော်အသွေးကိုသွန်းလောင်းတယ်3 ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တယ်ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းယေရှုရဲ့နှုတ်ကပတ်တော်တွေကိုပြည့်စုံစေခြင်းအပြင်ကျမတို့လူသားတွေအားလုံးကကယ်တင်ခြင်းကိုရရှိတာဖြစ်တယ်ဆိုတော့ဒီကယ်တင်ခြင်းကအခမဲ့ဖြစ်တယ်မိတ်ဆွေအခုနယောမအခန်းကြီး6ထဲမှာဖတ်တယ်လို့ပဲအဲ့ဒါအခမဲ့ဖြစ်တယ်ဆိုတော့နော်ဓမ္မဟောင်းခင်မှာကြတော့သူတို့ယေရှုဖျားမလာသေးတဲ့အခါမှာဖျားသခင်ရဲ့ပြည့်ညတ်ထားတဲ့အတိုင်းသူတို့နော်သူအပြစ်ဖြေရာရေးတို့ကျေးဇူးတော်ချီးမွမ်းရာရေးတို့ပူဇော်တဲ့အခါမှာအထူးသဖြင့်အပြစ်ဖြေရာရေးကိုပြုလုပ်တဲ့အခါမှာသူတို့ကအကောင်တကောင်တကယ်အပြစ်အနာစာကင်းမဲ့တဲ့အကောင်ကိုနဲ့ဘုရားသခင်ရဲ့လူတွေစီမှာသူတို့သွားပြီးတော့မှဘုရားသခင်ကိုပူဇော်ကြတယ်ကျေးဇူးတင်တဲ့ရေးကိုပြုလုပ်တဲ့အခါမှာကြတော့နန့်တာဖောင်းတွေကိုသူတို့မိရှို့ပြီးတော့မှဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းကြတယ်အဲ့ဒီအရာတွေကဓမ္မဟောင်းခင်မှာလုပ်တာဖြစ်တယ်အဲ့ဒီဓမ္မဟောင်းခင်မှာလုပ်တဲ့အရာတွေကဓမ္မတစ်ခင်မှာကျမတို့အဲ့လိုပဲဘုရားသခင်ပရိညင်တရားကိုဂယုနာတော့ပရိညင်တရားအဲ့လိုပဲနော်ဓမ္မဟောင်းခင်မှာလုပ်တယ်လို့မျိုးကျမတို့ဓမ္မတစ်ခင်မှာလုပ်တယ်လားဆိုတော့မလုပ်တော့ပါဘူး။ဘာကြောင့်လဲယေရှုခရစ်တော်ကအဲ့ဒီအရာတွေအားလုံးကိုကျမတို့အတွက်ကြောင့်လုပ်ခဲ့ပေးပြီးဖြစ်တဲ့အတွက်ကြောင့်ကျမတို့ဘက်ကဘာပဲလုပ်ရမလဲဆိုတော့ယုံကြည်ခြင်းယုံကြည်ယုံမဲ့တင့်တန်တာမှာယေရှုခရစ်ကကျမတို့ဘုရားသခင်နဲ့ဘုရားသခင်ထားတဲ့ပရိညင်ပထမပရိညင်ဖြစ်တဲ့အလုတ်အဖြစ်ကယ်တင်ခြင်းရရှိမဲ့အရာကိုဘုရားသခင်ကနော်ပြစ်ဒဏ်ပေးတယ်တိုးတော်ညာလည်းပဲဒီပြစ်ဒဏ်ကနေလွတ်မြောက်တဲ့လမ်းကိုကျမတို့ကိုပေးတယ်အဲ့ဒီအရာကဂယုဏပရိညင်ဖြစ်တယ်ဆိုတော့ဒီဂယုဏပရိညင်အဖြစ်ကျမတို့အားလုံးကကယ်တင်ခြင်းကိုရရှိတာဖြစ်တယ်ဆိုတဲ့အရာကိုသိပြီးတော့မှဂျေဇုတင်ယုံကလွယ်ပြီးတော့မှကျမတို့မှာဘာမှလုပ်စရာမရှိဘူးနော်ကျမတို့ကတကယ်တော့တေချင်းကိုခံထိုက်တော့သူနော်တေချင်းကိုခံထိုက်တာမဟုတ်တေချင်းကိုခံရမဲ့သူတွေဖြစ်တယ်တိုးတော်ညာလည်းပဲဘုရားသခင်ကသူ့ရဲ့ချစ်ချင်းမေတ္တာကြီးမားလွန်းတဲ့အတွက်ကြောင့်သူ့ရဲ့တပါးတီးတော်သားတော်ကိုတောင်မှစွန့်ပြီးတော့မှလောကီသားတွေအပြစ်အတွက်ကြောင့်ကားတိုင်းမှာအသေးခံတယ်ယေရှုခရစ်တော်ကလည်းဘုရားသခင်ခမဲတော်ရဲ့စကားကိုနားထောင်တဲ့အတွက်ကြောင့်နာခံတဲ့အတွက်ကြောင့်တင်တဲ့ကျွန်တော်မှာကယ်တင်ခြင်းဆိုတာရှိလာတာဖြစ်တယ်အကယ်၍သာယေရှုခရစ်တော်သာဖယားခမဲတော်ဖဖယားရဲ့စကားကိုနားမထောင်ဘူးဆိုရင်တင်တဲ့ကျွန်တော်မှာကယ်တင်ခြင်းရှိမှာမဟုတ်ဘူးအဲ့လိုပဲဖယားသခင်ကနော် blame လို့ခေါ်တဲ့အပြစ်တင်စရာရှိသွားမှာအဲ့ဒါကြောင့်သူကဖယားဟုတ်မတော့မှာမဟုတ်ဘူးဒါပေမဲ့ယေရှုခရစ်တော်ကဖယားဖြစ်တည်အားလျော်ဆိုအပြစ်ကင်းမဲ့စွာလိုက်လျှောက်သက်ရှင်တဲ့ကျမတို့အတွက်ဥပမာအဖြစ်သူကအသက်ရှင်သွားတယ်ကျမတို့သူကဥပမာဖြစ်တယ်အဲ့လိုပဲကျမတို့တက်တာမှာသိဖို့ရတော့ကတခုကဘုရားသခင်လူသားကိုဖန်ဆင်းတဲ့အခါမှာအပြစ်မရှိဘူးတိုးတော်ညာလဲစာတန်ရဲ့လက်ကွက်မှုကြောင့်လူသားတွေအားလုံးကပြစ်ထဲရောက်ရှိသွားတယ်ဒီအပြစ်ထဲကိုရောက်ရှိသွားခြင်းအပြင်ဘုရားသခင်ရဲ့ပြည့်ညတ်တော်ဖြစ်ဘုရားသခင်ပရိညင်ဖြစ်တဲ့နော်အလုတ်လုတ်ခြင်းအပြင်ကယ်တင်ခြင်းဆိုတာကပယ်ပြတ်သွားတယ်မရှိတော့ဘူးအဲ့ဒါကြောင့်မို့ကျမတို့အခုချိန်မှာဘလောက်ပဲကောင်းမှုကုသိုလ်လုပ်လို့ကောင်းနော်ဘုရားသခင်ရှိမှာအဲ့ဒါကလက်ခံစရာမဟုတ်ဘူးဒါမဲ့ဘုရားသခင်ကကျမတို့ကိုလက်ခံတယ်ဘာအားဖြင့်လဲဆိုတော့ကျမတို့ယုံကြည်ခြင်းဘု து ကိုယုံကြည်ခြင်းယေရှုခရစ်တော်ကိုအသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ခြင်းလက်ခံခြင်းအပြင်တော့ကျမတို့အသက်တာမှာကယ်တင်ခြင်းဆိုတာရှိတာဖြစ်တယ်ဆိုတော့ဒီပရိညင်တရားကိုကျမတို့ကြည့်တဲ့အခါမှာမရောတော့ဘူးနော်ဒီအလုတ်လုတ်ချင်းပရိညင်ကဘယ်မှာရက်သွားလဲဆိုတော့ကဘာဦးကျမ်းထဲမှာကဘာဦးကျမ်းခန်းကြီးနော်နှစ်ထဲမှာ3ပေါ့နော်3ရက်သူတို့အပြစ်ထဲကိုရောက်ရှိတဲ့အချိန်အခန်းကြီး1မှာသူတို့ပြီးသွားပြီအဲ့ဒါကနော်အလုတ်အဖြစ်ကယ်တင်ခြင်းရရှိတဲ့အနည်းလမ်းဖြစ်တယ်ဒါပေမဲ့အဲ့ဒီကပောက်ကျန်3ကနေပြီးတော့မှကယ်တင်ခြင်း grace လို့ခေါ်တဲ့ဂယုဏဘုရားသခင်ဂယုဏတွေဖြစ်တယ်ဓမ္မဟောင်းဓမ္မသစ်ထဲမှာရှိတဲ့လူသားတွေအားလုံးကဒီဂယုဏတော့ဘုရားသခင်ပေးထားတဲ့ဂယုဏတွေဖြစ်တဲ့ယေရှုခရစ်အပြင်ကယ်တင်ခြင်းဆိုတော့ယုံကြည်လက်ခံမဲ့ဆိုရင်သူတို့အသက်တာမှာကယ်တင်ခြင်းရရှိမှာဖြစ်တယ်ဆိုတော့ဓမ္မဟောင်းခေတ်ကလူတွေကလည်းဒီနော်ကဲအဲ့ဓမ္မဟောင်းခေတ်တုန်းကယေရှုဘုရားမကြွဆင်းလာသေးဘူးဖြစ်တဲ့အတွက်ကြောင့်သူတို့ဒီကြွဆင်းလာမဲ့ယေရှုဘုရားကိုမျှော်ကြည့်ပြီးတော့မှသူတို့ယုံကြည်တယ်ဒီယုံကြည်ခြင်းအပြင်သူတို့မှာကယ်တင်ခြင်းဆိုတာရှိတယ်
အဲ့ဒါလိုပဲကျမတို့ဓမ္မတိခေရောက်တဲ့အခါမှာเนาะဒီဓမ္မတိရောက်ခေရောက်တဲ့အခါမှာဒီဓမ္မတိခေမှာရှိတဲ့လူတွေကယေရှုခရစ်တော်ရဲ့ပြုလုပ်ခဲ့တဲ့အရာကျမတို့အသေးခံခဲ့တဲ့အရာ၃ရက်မြောက်၃နေ့မှာရှင်ပြန်ထားမြောက်ခဲ့တဲ့အရာเนาะသူရဲ့နှုတ်ဘုရားသခင်နှုတ်ကပတ်တော်တွေကိုထိမ့်သိမ်းထားတဲ့အရာတွေကိုเนาะကျမတို့ပြန်လဲပြီးတော့နောက်ပြန်ကြည့်ခြင်းယုံကြည်ခြင်းအပြင်เนาะဓမ္မဟောင်းကလူတွေလည်းယေရှုခရစ်တော်ကိုမျှော်လင့်ခြင်းယုံကြည်ခြင်းအပြင်ကျမတို့ဓမ္မတိခေကလူတွေကလည်းယေရှုခရစ်တော်ကိုရဲ့လှုပ်ဆောင်ခြင်းအားလုံးကိုပြန်လဲပြီးတော့မှเนาะပြန်လဲနောက်ပြန်လဲကြည့်ခြင်းအပြင်ဒီယုံကြည်ခြင်းအဓိကအခြေခံကဒီယုံကြည်ခြင်းအပြင်လူသားအလုံးကကယ်တင်ခြင်းကိုရရှိတာဖြစ်တယ်။အာဒန်နဲ့ဧဝကသူတို့ကအလုံးအပြင်ကယ်တင်ခြင်းကိုရရှိမှာဖြစ်တယ်။ဒါပေမဲ့ကျမတို့လူသားနော်အာဒန်နဲ့ဧဝနဲ့ဆင်းသက်လာတဲ့လူသားမှန်သမျှကအလုံးအပြင်မဟုတ်တော့ဘူး။ဘာအပြင်လဲကဲဂယုနာနော်ယုံကြည်ခြင်းအပြင်ဒါကျမတို့ကယ်တင်ခြင်းကိုရရှိမှာဖြစ်တယ်။ဆိုတော့ဒီကယ်တင်ခြင်းကပတ်စံပေးစရာလိုသလားအလုံးလုံးစရာလိုသလားနော်ဒီကဲတင်ချင်းရဖို့ရန်အတွက်ကျမတို့ဘာလို့ဆရာလူလဲဆိုတော့ယုံကြည်ခြင်းတပါးပဲဖြစ်တယ်။ဒါမဲ့ခုနကျမပြောတဲ့အခါအလုပ်လုပ်ဆရာမလို့ပြောတဲ့အခါမှာနော်အလွဲမယူဖို့တခါကျမတို့နော်ဒီလိုမျိုးနှုတ်ကပတ်တော်တွေကိုလေ့လာတဲ့အခါမှာတခါဆရာမတွေကပြောတဲ့အရာကိုနာခံတဲ့သူတွေကဆရာပြောတဲ့အရာနဲ့နော်သူတို့နာခံတဲ့အရာနဲ့သူတို့ခံယူတဲ့အရာတွေကလွဲမှားမှုဖြစ်သွားနိုင်တယ်။အဲဒါကြောင့်မလို့ကျမတေချာလေးရှင်းပြစေချင်တယ်နော်အလုပ်ဆရာမလိုဘူးလို့ပြောတဲ့အခါမှာဒီအလုပ်အပြင်ကျမတို့ကကယ်တင်ခြင်းကိုရရှိတာမဟုတ်ဘူးဒါပေမဲ့ဘုရားသခင်ယေရှုခရစ်တော်ကိုကျွန်တော်တို့နှလုံးသားမှာယုံကြည်လက်ခံပြီးပြီဆိုရင်ဒီကောင်းသောအလုပ်တွေကနော်ဘုရားသခင်ရဲ့နှုတ်ကပတ်တော်အပြင်ကျမတို့ကဘုရားသခင်ကျမတို့ကိုကောင်းသောအလုပ်တွေကိုကောင်းသောအလုပ်တွေကိုလှုပ်လာမှာဖြစ်တယ်နော်ဘာကြောင့်လဲဆိုတော့တန်ရှင်တော်ဝိညာဉ်တော်ကကျမတို့ထဲကိုရောက်ရှိလာပြီကျမတို့ထဲမှာကိန်းအောင်လာပြီဆိုတော့ကျမတို့ကိုဘုရားသခင်ကပိုင်သွားပြီဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကကျမတို့ကိုကောင်းသောအရာတွေကိုလုပ်ဖို့ရန်အတွက်သူ့ရဲ့နှုတ်ကပတ်တော်ထဲမှာသင်ကြားတာဖြစ်တယ်အဲ့လိုပဲသင်ရဲ့အတ္တမှာယေရှုခရစ်တော်ကိုယုံကြည်တယ်ဆိုတာကနော်ကယ်တင်ခြင်းကိုရရှိတယ်ဆိုတာယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်ဖြစ်တယ်မိတ်ဆွေကုသိုလ်တွေလုပ်လို့နော်အထူးသဖြင့်ကုသိုလ်တွေလုပ်ကောင်းမှုကုသိုလ်တွေလုပ်မှကျွန်တော်ကောင်းကင်နိုင်ငံရောက်ရှိမှာမဟုတ်ဘူးယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်ဒီယုံကြည်ခြင်းပေါ်မှာခိုင်မြဲပြီးတော့မှဒီယုံကြည်ခြင်းကိုလက်ဆွဲကင်ပြီးတော့မှသူ့ရဲ့နှုတ်ကပတ်တော်အတိုင်းယုံကြည်ပြီးတဲ့အခါမှာမပြီးသေးဘူးနှုတ်ကပတ်တော်အတိုင်းကျွန်တော်လိုက်လျှောက်သက်ရှင်ရမယ်ဒီကျမ်းစာထဲမှာဘယ်လိုမျိုးအသက်ရှင်ရမလဲဆိုတဲ့အရာကိုကျွန်တော်ပြောထားပြီးသားဒီကျမ်းစာထဲမှာထာဝရအသက်ရှိတယ်ဆိုတော့ဒီကျမ်းစာကိုလက်ဆွဲဖို့ကျွန်တော်တေပြီးတဲ့အခါမှာနော်အဲ့ဒီတေတဲ့အတူအတွက်ကောင်းမှုကုသိုလ်လုပ်တော့လေမထူးတော့ဘူးတေပြီးတဲ့အခါမှာနော်ဘာမှလုပ်လို့မရတော့ဘူးမတေခင်မှာကျွန်တော်လုပ်လို့ရသေးတယ်အဲ့ဒါကြောင့်မလို့တင်းရဲ့ဒီအခုအချိန်ကအရန်ကိုအကောင်းဆုံးသောအချိန်ဖြစ်တယ်အသက်ရှူနေတဲ့တွေ့ဘုရားသခင်နဲ့မိတ္တာရဲ့ကျွန်တော်တို့ဖွဲ့နိုင်သေးတယ်ဘုရားသခင်စီမှာကျွန်တော်အပြစ်တွေကိုဝင်ချနိုင်သေးတယ်ဘုရားသခင်နဲ့မိတ္တာရဲ့ဖွဲ့တယ်ဆိုတာကဘုရားသခင်ကိုနော်ခွင့်တောင်းဘုရားသခင်ကိုဆုတောင်းလို့ရသေးတယ်ဒါပေမဲ့ကျွန်တော်သေပြီးတဲ့အခါမှာဘာမှလုပ်လို့မရတော့ဘူးသူတို့အတွက်ကောင်းမှုကုသိုလ်လုပ်ပေးုံနဲ့လည်းဘာမှမရသူတို့အတွက်လည်းဆုတောင်းပေးုံနဲ့လည်းမရတော့ဘူးဘာကြောင့်လဲဆိုတော့အဖြေကထွက်ပြီးသားဖြစ်တယ်အဖြေမထွက်သေးတာကကျွန်တော်တို့အသက်ရှင်နေတဲ့အချိန်မှာနော်ယုံကြည်တော်သူတွေကနော်ယုံကြည်ယေရှုကိုတကယ်စိတ်လုံးကျွမ်းမဲ့ယုံကြည်ပြီးတော့မှတည်သွားတယ်ဆိုရင်အဲ့ဒါကအဖြေထွက်ပြီးပါအဖြေထွက်ပြီးတော့အဲ့ဒီအဖြေကအကောင်းတင်နေမှာသူကဘုရားသခင်နဲ့ထာဝရစံစားမှာဖြစ်တယ်နော်ဆိုတော့မယုံကြည်တော်သူတွေကမယုံကြည်ဘဲနဲ့တည်သွားမယ်ဆိုရင်ငရဲကိုတိုက်ရိုက်သွားရမှာဖြစ်တယ်ဆိုတော့လူတည်တယ်ဆိုတာကအဲ့ဒါကြောင့်မလို့နော်ကျွန်တော်တို့ခရစ်ယာန်တွေတည်တဲ့အခါမှာတည်တာလို့မပြောခရစ်တော်နဲ့နာအိပ်ပျော်ခြင်းလို့ပြောတယ်ခရစ်တော်နဲ့အိပ်ပျော်ခြင်းဆိုတာတဏှိသောခြင်းမှာကျွန်တော်တို့ကပြန်လဲထားမြောက်ပြီးတော့မှထာဝရဘုရားနဲ့တူနော်ဖခင်ရဲ့ခန္ဓာကိုရရှိပြီးတော့မှကျွန်တော်ထာဝရနဲ့ဘုရားနဲ့တူကောင်းကင်နိုင်ငံမှာဆန်စားရမှာဖြစ်တယ်။အိုချင်းနာချင်းတည်ခြင်းမရှိတဲ့နေရာကိုကျွန်တော်တို့သွားမှာဖြစ်တယ်။ဒါပေမဲ့ယေရှုကိုမယုံကြည်ဘူးဆိုရင်တော့အာဒန်နဲ့ဤဝါရဲ့နော်အပြစ်ကြောင့်ကြာရောက်မဲ့ဒီအပယ်ငရေကိုသွားရမှာဖြစ်တယ်။အာဒန်နဲ့ဤဝါအတ္တမှာလည်းသူတို့ကယေရှုဘုရားကိုနော်ဘုရားသခင်ကကပ္ပဦးကျမ်းခန်းကြီး3ပိုက်ငယ်16ထဲမှာပြောထားတဲ့မိန်းမရဲ့အမျိုးနယ်ကိုသူတို့ကမမြင်ရသေးဘူးမမြင်ရသေးဘူးဘယ်လိုမျိုးဖြစ်မယ်ဆိုတော့သူတို့မသိတော်냐လည်းပဲဘုရားသခင်ရဲ့ဂတိတော်ကိုသူကယုံကြည်တဲ့အတွက်ကြောင့်သူတို့ဒီယုံကြည်ခြင်းအပြင်ကဲ့တင်ခြင်းရရှိတာဖြစ်တယ်ဆိုတော့ယုံကြည်ယုံပဲယုံကြည်ပြီးတော့မှတကယ်ယုံကြည်ဖို့ယုံကြည်ပြီးတော့မှပါဇက်နဲ့ယုံကြည်ဖို့မဟုတ်ဘူးဘုရားသခင်ကျမတို့စိတ်နှလုံးကိုသိမြင်နိုင်တဲ့ဘုရားဖြစ်တယ်နော်
ကျမလူသားတွေအချင်းချင်းလိန်လို့ရမယ်ညာလို့ရမယ်ဒါပေမဲ့ဘုရားသခင်လို့ကျမတို့ညာလို့မရအဲကြောင့်ဒီအသက်တာမှာနော်တိဖို့ရတခုကအသက်ရှင်နေတဲ့အချိန်မှာတကယ်အသက်ရှင်တဲ့ဘုရားကိုရှာပါကျမတို့ကိုဖန်ဆင်းတဲ့ဘုရားကျမတို့ကိုနော်ကယ်တင်ခြင်းထာဝရအပယ်ငရဲကနေလွတ်မြောက်ပေးနိုင်တဲ့ဘုရားသခင်ကိုရှာပါအကယ်အတင်းတတမှာအဲ့ဒီကယ်တင်ရှင်အထာဝရအသက်ရှင်တဲ့ဘုရားသခင်ကိုတွေ့ပြီးပြီဆိုရင်ကျမတို့ကြီးယုံကြည်ခြင်းမှာကျမတို့နော်ဆက်လက်ပြီးတော့မှခိုင်မြဲသွားဖို့လိုအပ်တယ်အကယ်၍မသိသေးဘူးဆိုရင်ယုံကြည်ပါအဲ့ဒီထာဝရအသက်ရှင်တဲ့ဘုရားသခင်ကသခင်ယေရှုဖြစ်တယ်ဒီသခင်ယေရှုခရစ်တော်ကဘုရားသခင်အသားတော်ဖြစ်တယ်သူကနော်ကောင်းကင်မှာသူ့ရဲ့စီးစိမ်နော်ဗန္ဒာတွေကိုစွန့်ပြီးတော့မှလောကမှာရှိတဲ့အပြစ်သားနော်တကယ်တော့ခံရမဲ့လူကတင်တဲ့ကျွန်ုပ်ဖြစ်တယ်ကျမတို့ရဲ့အဖြစ်ကြောင့်ကျမတို့ကခံရမှာဖြစ်တယ်တိုးတော်ညာလည်းပဲယေရှုဖခင်ကဒီတင်တဲ့ကျွန်ုပ်မှာကြာရမယ့်အပြစ်တွေအားလုံးကိုသူကခံပြီးတော့မှသူ့အားဖြင့်အသွေးသွန်းလောက်နော်ယေရှုကအသွေးကိုသွန်းလောက်နဲ့၃ရက်မြောက်၃နေ့မှာရှင်ပြန်ထမြောက်တယ်အခုကောင်းကင်နိုင်ငံမှာခမဲတော်ရဲ့နော်လက်မှာသူထိုင်ပြီးတော့မှကျွန်တော်တို့ဆူတောင်းပေးနေတာဖြစ်တယ်ဆိုဒီယေရှုကိုယုံကြည်ယုံနဲ့သင်အသက်တာမှာကယ်တင်ခြင်းကိုရရှိမှာမိတ်ဆွေဆိုတော့ဘာမှမခက်ပါဘူးနော်ယုံကြည်ပါယုံကြည်ရင်အဲ့ဒါကသင်အတွက်ထာဝရအသက်ဖြစ်တယ်မယုံကြည်ဘူးဆိုရင်တော့စိတ်မကောင်းစွာနဲ့သင်တည်ရဲ့အခါမှာငရဲကိုသွားရမှာဖြစ်တယ်ထာဝရခံစားရမယ်နော်မိငရဲထဲမှာကျမတို့မယုံကြည်သောသူတွေကမယုံကြည်သောသူတွေအားလုံးကအဲ့ဒီမိငရဲထဲမှာကြာရောက်မှာဖြစ်တယ်ဆိုတော့အဲ့ဒီမိငရဲကနေမိငရဲကိုကျမတို့ဘာကြောင့်ကြာရောက်တယ်လဲဆိုတော့အပြစ်ကြောင့်ကြာရဒီအပြစ်ကနေပြီးတော့မှကယ်တင်နိုင်မဲ့ကယ်တင်ရှင်ကဘုရားသခင်ပေးပြီးသွားပြီမိတ်ဆွေအဲ့ဒီအရာကိုကျမတို့ဒီကနေ့ပြောနေတဲ့အရာကအဲ့ဒီသခင်ယေရှုဖြစ်တယ်အဲ့ဒီသခင်ယေရှုကိုသင်ရဲ့နှလုံးထဲမှာလက်ခံပြီးတော့မှကျမအပြစ်သားဖြစ်ပါတယ်ကျမကယ်တင်ရှင်လိုအပ်ပါတယ်ဆိုတဲ့အရာကိုတကယ်လက်ခံပြီးတော့မှသင်ရဲ့အပြစ်ကိုဝင်ချတောင်းပန်မယ်ဆိုရင်ဘုရားသခင်ကကျမတို့အပြစ်ကိုခွင့်လွှတ်ပေးနိုင်တယ်ဘုရားဖြစ်တယ်ခွင့်လွှတ်ပေးတဲ့ဘုရားဖြစ်တယ်အကြောင်းတင်တတ်မှာယေရှုကိုယုံကြည်လက်ခံသေးဘူးဆိုရင်ယနေ့ပဲယုံကြည်လက်ခံပါယနေ့ကကယ်တင်ရာနေ့ဖြစ်တယ်အချိန်မနောက်ကျခင်မှာမိတ်ဆွေအချိန်မဆွဲပါနဲ့ဒီကယ်တင်ခြင်းအပြင်တင်တတ်မှာဘုရားသခင်နဲ့ပြန်လည်မိတ်သားဖွဲ့နိုင်မှာဖြစ်တယ်နော်အခုချိန်မှာလက်မခံသေးဘဲနဲ့ဟာနော်မနှက်ပြန်နေလို့အချိန်ဆွဲနေမယ်ဆိုရင်ကျမတို့မနှက်ပြန်မှာဘာဖြစ်မလဲဆိုရင်ကျမတို့ပြောလို့မရဘူးအဲကြောင့်အချိန်ရှိခိုက်ကျမတို့ယုံကြည်ပါဒီယုံကြည်ခြင်းကနော်ထာဝရအတွက်ဖြစ်တယ်အဲဒါကြောင့်မို့ကျမတို့ဒီအရာကိုပြောနေတာဖြစ်တယ်အဲ့တော့နော်တင်သက်တာမှာတကယ်ပဲဆူတောင်းပါကိုစမ်းစစ်ပါတကယ်အသက်ရှင်တဲ့ဘုရားကိုရှာပါအသက်ရှင်တော့ဘုရားတပါးတန်ကျွန်တော်ကယ်တင်နေတဲ့ဘုရားဆိုတာကိုဒီလောက်နဲ့တိုက်တွန်းအပ်ပေးချင်ပါတယ်ကျမ်းစာတို့သူရောက်စီရင်ပုံမှာဘုရားသခင်ကောင်းချီးပေးပါစေကျမတို့အဆုံးသတ်ဆူတောင်းကြပါစို့နန္ဒဘုန်ရဲ့ပြင်ဆင်တာမျိုးကိုချစ်တော်မူသောထာဝရဘုရားရှင်ကိုရှင်ချီတော်ကိုထူးမြင့်ခြင်းမှာကျွန်တော်တို့ကိုရှင်ကပတ်တော်များကိုလေ့လာတော့ဖွင့်ပေးတဲ့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ဒီကနေ့ကိုရှင်ရဲ့ပရိညင်တရားကျွန်တော်တို့အပေါ်၌ကိုရှင်အခြေအနေပေါ်ကျွန်တော်တို့ကောင်းခြင်းမကောင်းခြင်းပေါ်မှာမမူတည်ဘဲနဲ့ကိုရှင်ထားတဲ့ပရိညင်သစ္စာတရားများကိုလေ့လာရတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းပါ၏ကိုရောဒီကိုရှင်ရဲ့ဂယုနာပရိညာအပြင်ကျမတို့အားလုံးဒီလူသားအားလုံးဒီကဲတင်ခြင်းကိုရရှိတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းပါကိုရောကျွန်တော်တို့အပြစ်ကြောင့်ငရဲကိုတွားရမှာဖြစ်တော်ညာလည်းပဲယေရှုခရစ်အပြင်ကျွန်တော်တို့ကိုကဲတင်တဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းပါကိုရောဒီဈာနာတော်သူရောက်စီတိုင်းအသက်တာမှာလဲကိုရောရှင်တို့ကပတ်တော်မြောက်တိုင်းနားလည်နိုင်ရတော်ညင်ပညာမြောက်ပေးသနာတော်မူပါကိုရောရှင်ဒီဈာနာတော်သူရောက်စီတိုင်းထဲမှာကိုရှင်ကိုမသိသေးတော်သူများရှိလဲကိုရှင်သူတို့ပေါ်မှာသနာချင်းကိူနာများကိုပြသတော်မူလေသူတို့ရဲ့ဝိညာဉ်မျက်စိဝိညာဉ်များလည်းကိုရှင်ပြင်ပေးသနာတော်မူလေသူတို့တက်တာ၌ထာဝရအသက်ရှင်ကဲ့တင်ရှင်လိုအပ်တယ်ဆိုတာကိုတဖန်သိမြင်နိုင်ဖို့ရန်အတွက်လည်းကိုရှင်သူတို့ပေါ်မှာကောင်းကြီးကိုရှင်ရဲ့ဂယုဏကောင်းကြီးများလည်းကိုရှင်တက်ရောက်စီတော်မူပါကျွန်တော်တို့ဘာဘစတန်ဒီဘလို့တဲ့အချိန်တိုင်းခုစီတိုင်းလည်းကိုရှင်သူပါရှိတဲ့ကြောင့်ကြီးတော်ချီမမာကြီးလာမဲ့အချိန်များမှာလည်းကျွန်တော်တို့ကိုဤကဲ့သို့ခရစ်ယာန်ဘုရားတော်များကိုလေ့လာရတော့ခွင့်ပေးတဲ့နာတော်မှာအရာလုံးဆုံးလို့ဆုတောင်းတဲ့အခါမှာတပါးသီးတော်ခင်ရှုမိနာမှာပြုလို့ဒီစွာပြည့်စုံသောစကားနဲ့ကြပါ၏အာမင်